ဒီနေ့သာသနာတော်နှစ်2556ခုနှစ်ကောဇာတက္ကရာ1384ခုနှစ်တဘူရဲလပြည့်ကျော်6ရက်နေ့နာနဲ့ခင်းပိန်အချိန်ကာလသမယတို့နေရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟိုးကြီးရွာခုစုဟဲ့သိမ်ဗတ္တမြတောင်တော်မြတ်နေပြင်စမအကျဉ်အဖြစ်ရှင်ရင်ကျင်းပပြုလုပ်အပ်သောအခြေခံဝိပဿနာအလုပ်ပေးတရားစခန်းပွဲဤတတိယမြောက်နေ့နာနဲ့ပိန်အချိန်ကာလဖြစ်ပါတယ်ဒီနေ့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းနာကြမသားမယ်ဓမ္မဒေသနာကဒိဋ္ဌိနဲ့ဆက်ဆက်တဲ့အကြောင်းအရာကိုနာကြမသားမှာဖြစ်တယ်အဲ့ဒီဒိဋ္ဌိနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုမဟောကြားမိမိမိတို့ရဲ့ဘဝရဲ့ဓမ္မဖို့အနှစ်သာရဘလို့ရှိတယ်ဆိုတဲ့အကြောင်းနဲ့ဆက်ဆက်ပြီးတော့မိမိတို့တရားလုံးပွားများအားထုတ်တဲ့အခါစိတ်ခွန်အားရှိကြစေဖို့ရှေးဥစွာမိမိတို့ရဲ့ဘဝအသည့်အရာထူးတဲ့ဘဝဖြစ်ချောင်းကိုရှေးဥစွာသိစေလိုပါတယ်30ဘုံလုံးမှာရှိတဲ့အထက်မှာတရားအလုပ်ပွားများအားထုတ်လို့အကောင်းဆုံးနေရာလူဘုံလူဌာနလူဘွားပါပဲအပေလေးဘုံမှာရောက်ရှိနေကြတဲ့ငရေတိရစ္ဆာန်ပြိတ္တာသူတကယ်ဆိုတဲ့အပေဘုံသားတွေဟာတို့တွေလိုတရားနာကြမှသားမှုဆိုတဲ့အခွင့်ကိုလည်းမရကြပါဘူးတရားလောက်ဝါများအားထုတ်ဖို့ဆိုတာလည်းအခွင့်မရကြဘူးဘုရားတရားသံဃာယတနာမြတ်သုံးပါးတွေကိုလည်းယုံကြည်သိမှရှိကကိုယ်ွယ်ခွင့်မရကြသလိုမိမိရဲ့ဘဝလွတ်နေမှုရရှိရေးအတွက်ကိုဘလို့မှကြိုးပမ်းအားထုတ်နိုင်ဖို့အခွင့်အလမ်းမရှိဘူးအပယ်လေးပုံသားကသွားပြီးတော့ဖြစ်နေမယ်ဆိုရင်အခွင့်အရေးရှုံးသွားထိုနည်းတူစွာပါပဲထက်ထက်မှဖြစ်တဲ့အသင်္ညတပုံမှာသွားပြီးတော့အသင်္ညတပြမာတွေသွားပြီးဖြစ်နေမယ်ဆိုရင်လည်းပဲတချို့နဲ့ဒီရုပ်ဝဲရှိတဲ့နာမရှိဘူးတချို့နဲ့ပြမာတွေကြတော့အဲ့ဒီနာဝဲရှိတဲ့ရုပ်မရှိဘူးဆိုတဲ့အခါနာယုတ်နှစ်ပါးမဆုံးရင်တရားအားထုတ်လို့ရပါမလားတရားဒေသနာနာကြလို့ရပါမလားဗျာတရားဒါကြောင့်မလို့အထက်အဆုံးမှရှိတဲ့အသင်္ညတပြမာသောဖြစ်နေမယ်ဆိုရင်လည်းတရားလုံးပွားများအထောက်ဖို့အခွင့်အလမ်းမရှိဘူးနော်တရားဒေသနာတော်တွေကိုလည်းနာယူမှသာဖို့အခွင့်အလမ်းမရှိပါဘူးကောင်းပြီဓမ္မဘုံလေးဆိုတဲ့ဓမ္မဘုံဟာအကောင်းကြီးမဟုတ်ဘူးဆိုတာဒါနားလည်ပါ့နော်အဲ့ဒီနေရာရောက်ရင်တရားလုံးပွားများအထောက်ဖို့အခက်ခဲရှိကောင်းပြီလူပင်ဖြစ်လက်ကစားနတ်ဘုံတွေကိုကြည့်မယ်ဆိုရင်လည်းနတ်တွေဆိုတာကပြောလိုက်ပါလိုက်စားလိုက်တော့လိုက်သွားလိုက်လာလိုက်ကားလိုက်ခုံလိုက်ခါမကုန်ခံစားယုံညတက်တက်ပါပဲလူဘုံလူလောကလိုသံဝေကအကြီးအကျယ်ရစရာမရှိတဲ့အခါကျတော့သံဝေကယူပြီးတော့မှတရားတော်ပွားများအားထုတ်ဖို့ဆိုတာအတော်မဖြစ်နိုင်ဘူးသူတို့မှနော်လူဘုံလူဌာနလူလောကမှာအဲ့ဒီမှာဒါနကောင်းမှုသီလကောင်းမှုဆိုတဲ့ကောင်းမှုအရှိန်စောအနုဘော်တို့ရဲ့ဆွမ်းအားကြောင့်နတ်ပြည်မှာနတ်သွားပြီးတော့ဖြစ်နေကြတယ်နတ်စည်းစိမ်ခံစားတာတော့လူစည်းစိမ်နဲ့တော့တခြားစီပေါ့ဗျာ။ဘာနဲ့တူတယ်လဲဆိုတော့ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်မြက်ပင်ဖြားမှာကပ်နေတဲ့နင်းဘော့တီးဟူသောရေနဲ့သမုဒ္ဒရာတီးဟူသောသမုဒ္ဒရာလေးစင်းသောရေတော့အဲ့လိုပွားချတယ်လူဒီမှာလူချမ်းသာဆိုတာကမြစ်ပင်ဖြားမှာကပ်နေတဲ့နင်းဘော့ရေမြလောက်ပါရှိတယ်တဲ့နတ်ဒီမှာရောက်တဲ့နတ်စည်းစိမ်နတ်ချမ်းသာတွေဆိုတာသမုဒ္ဒရာရေလောက်များတယ်ချမ်းသာကြီးတယ်ဆိုတဲ့အတိတ်ကိုပြောတာနော်သူတို့မှအဲ့ဒီ
တို့မှစည်းစိမ်အပြည့်ခံစားနိုင်ခွင့်ရှိတယ်သို့တော်လည်းပဲစောစောကပြောခဲ့သလိုတီလိမ့်မုတ်လိမ့်ကားလိမ့်ခုံလိမ့်ပြောလိမ့်ပါလိမ့်ဆိုတော့အဲ့ဒါနဲ့ပဲအချိန်ကုန်နေကြတာဖြစ်တဲ့အတွက်သူတော်ကောင်းတရားတွေနာကြဖို့ခက်ခဲတယ်တရားလုံးဝများအားထုတ်ဖို့ဆိုကြတော့အဝေးရှိသေးတယ်သူတို့မှာဒါစိတ်ကူးသိမ့်ထက်တယ်လူကြီးကနေအထုံးဝါသနာတွေအလုံးပါသွားမှတတ်ပြီးရောက်တဲ့အခါကျတော့အဲ့ဒီမှာသောတပတိမဲ့ဆိုင်ပြီးတဲ့နတ်တွေတော့မှမေ့ပြီလို့ဟုတ်လားတခြားဘုဒ္ဓဇင်နတ်တွေတော့ပြောမိတော့တယ်အဲ့တော့အဲ့ဒီနေရာလည်းပဲတရားဒေသနာနာကြဖို့မလွယ်ကူဘူးတရားလောက်ပွားများအားထုတ်ဖို့မလွယ်ကူဘူး။ကောင်းပြီအဲ့ဒါဆိုရင်အကောင်းဆုံးကဘယ်နေရာဘယ်ဌာနဟာအကောင်းဆုံးလဲဆိုလူဘုံလူဌာနဟာအကောင်းဆုံးပဲလူဘုံလူဌာနဟာဗာလဲအကောင်းဆုံးတရားဒေသနာနာကြဖို့မှတ်သားဖို့လူဘုံလူဌာနမှာလည်းပဲဘောနိုင်ငံရအသီးသီးများစွာရှိတဲ့အထက်မှာနောက်တိုင်းနိုင်ငံလို့ရှေ့တိုင်းနိုင်ငံလို့အစရှိတရားပြန်ဥစဉ်အနေနဲ့ပြောရရင်တော့မြန်မာနိုင်ငံဟာအကောင်းဆုံးပဲနော်အခုဗုဒ္ဓဘုရားရှင်ပွင့်တော်မူရာအိန္ဒိယနိုင်ငံဥစဉ်လို့ရောက်သွားတော့သူတို့ဗုဒ္ဓဘာသာမဟုတ်ကြတော့ဘူးဘုရားဘာသာမဟုတ်ကြတော့ဘူးသာသနာကွယ်သွားပြီအဲ့ဒီနေရာမှာသိဝမ်းနေဆက်ခေါင်းလူဘုံတော့လူဘုံပဲဒါပေမဲ့လို့ဘာသာတရားယုံကြည်သိမှရှိကကိုးကွယ်တဲ့နေရာမှာဗုဒ္ဓဘာသာမဟုတ်ဘူးခရစ်ယာန်ဟိန္ဒူမွတ်စလင်တွေသွားပြီးတော့မှဖြစ်နေမယ်ဆိုရင်လည်းပဲဗုဒ္ဓတရားနဲ့ဗုဒ္ဓရဲ့တရားဒေသနာကိုနာကြားမှသာဖို့အခွင့်အလမ်းရပါမလားမရပါဘူးပွားများအားထုတ်ဖို့အခွင့်အလမ်းရှိပါမလားဗျာအဲ့ဒီနိုင်ငံမှာဒီနေ့ဗုဒ္ဓဘာသာမဟုတ်တော့တဲ့အခါကျတော့လူတွေအရမ်းရင်းတရားနဲ့တွေ့ဆုံတဲ့အခါကျတော့ကြည့်တဲ့မျက်လုံးကသူတို့ကဟိုတန်တဲ့မျက်လုံးနဲ့မကြည့်တဲ့မျက်လုံးနဲ့ရန်လူတဲ့မျက်လုံးနဲ့ကြည့်ကြနောက်ပြီးတော့သူတို့နိုင်ငံမှာရယူလူတဲ့စိတ်ကြည့်ပဲသူတို့တန်တာမှာကိနေတာနော်ပေးစွန်ဖို့သူတို့မှာစိတ်ကူးထဲမှာမရှိဘူးပေးစွန်ဖို့သူတို့မှာမရှိဘူးရယူရှင်နာဦးဇင်းတို့ကာစီဘီလေခဲ့တဲ့မိန်ကော1300ကျော်ရှိပါတယ်အဲ့ဒီမှာဒီလိုဘာသာရေးအဆောက်အုံကြီးကြီးမားမားတစ်ခုမှမတွေ့ခဲ့ပါဘူးမတွေ့ခဲ့ဘူးနော်ဘာသာရေးနဲ့ဆက်ဆက်တဲ့အဆောက်အုံကြီးကြီးမားမားကိုမတွေ့လိုက်ရပါဘူးအဲ့လိုဆိုတဲ့အခါကျတော့တို့ဓမ္မမျက်စိနဲ့ကြည့်မယ်ဆိုရင်၆ခန့်နေတာပဲသူတို့နိုင်ငံလူယဉ်ကျေးမှုလည်းမရှိတော့ဘုရားဘာသာကွယ်ပြောက်သွားတဲ့အမြတ်လူယဉ်ကျေးမှုလည်းပြတ်သုံးသွားပေကံဆောင်တဲ့လူတိုင်းချဲဆိုတဲ့အမှုကိစ္စမှာလည်းပဲသူတို့မှာအဲ့ဒီစိတ်ကြီးမရှိတော့ဘူးရယူလူတဲ့စိတ်ဒီကြီးပဲအဲ့ဒါပါလေဆိုတော့မယူမကန်တဲ့စိတ်ရရင်ဘလူနည်းနဲ့ပဲရလူချင်းတဲ့စိတ်ဒီနဲ့ကုံကုံပြောရင်တော့အဲ့ဒီပိဿံသာရမယ်ဆိုရင်ကလလူမျိုးကဘာပဲလုပ်ရတော့ကုံကုံပြောရင်တော့လူဝဲသားရတယ်ပိဿံကိုအသက်ထက်ပူချစ်တာငွေကိုအသက်ထက်ပူချစ်တာဘဝမှာငွေလောက်နဲ့လမ်းဆုံးသွားတာသူတို့အဲ့ဒီထက်တန်ဖိုးထားစရာသူတို့မှမရှိဘူးရှင်းပြရတော့ဗုဒ္ဓဘာသာမဟုတ်တော့လို့နော်တို့တွေကြတော့အဲ့ဒါတော့ဟာအဲ့ဒါဟာတန်ဖိုးအစစ်မဟုတ်သေးဘူးဆိုတာလူတိုင်းနားလည်ထားကြတယ်နော်ဘဝမှာငွေလောက်သာတန်ဖိုးထားတဲ့လူဟာကိုယ်အသက်ထက်ငွေကိုတန်ဖိုးထားတယ်ဆိုရင်ကိုယ်ဘဝဟာဘလောက်ပဲတန်တယ်လို့တိုင်းတာလို့ရတဲ့ဘဝဖြစ်သွားတယ်ဘဝဆိုတာတန်ဖိုးဖြတ်လို့ရတဲ့အရာမဟုတ်ဘူးဟုတ်သလားတန်ဖိုးဖြတ်လို့ရတယ်ဆိုရင်အဲ့ဒီသက်မဲ့အရာဝတ္ထုပြည့်စည်လို့ပဲဖြစ်သွားမှာပေါ့ငွေလောက်ပဲတန်ဖိုးထားမယ်ဆိုရင်ကိုယ်ဘဝဟာဝယ်ယူလို့ရတဲ့ဘဝလို့အတိတ်ပဲတက်ရောက်သွားမယ်ငွေဝဲအတိကဥတည်ထားတဲ့ဆိုရင်တော့အဲ့ဒီလူရဲ့ဘဝသူ့ဘဝတစ်ခုလုံးငွေနဲ့လဲလှယ်ပြီးတော့ရောင်းစားပလိုက်တာနဲ့အတူပဲဦးဇင်းတော်အဲ့လိုပဲမြင်တယ်နော်ဟုတ်တကပေါ်ဖွင့်တဲ့တော့ကျော်
ဒီဆောင်းပေါ်ထွက်တဲ့အခါအတန်အရှင်မပြေလို့တော့တကပေါ့ကွန်းအဲ့တော့အဲ့ဒီလိုနိုင်ငံမှာတော့ဖြစ်နေမယ်ဆိုရင်ဘုန်းကြီးယဟန်တန်ကလည်းပဲမရှိတဲ့အခါကျတော့လူခွင့်တန်းခွင့်ရောရှိပါမလားရှိပါဘူးပေးဆုံးခွင့်ရောရှိပါမလားဗျာလူခွင့်တန်းခွင့်ပေးခွင့်ဆုံးခွင့်မရဘူးဒါနကောင်းမှုတော့အလွယ်တကူပြုခွင့်မရဘူးဒါနကောင်းမှုတော့အလွယ်တကူပြုခွင့်မရဘူးဆိုတရားဘဝတရားဒေသနာတော်တွေနာကြားဖို့တရားလောက်ဘွားများအားထုတ်ဖို့ဆိုကြတော့ဘိုးပြီးတော့အခက်ခဲသွားပြန်အဲ့တော့ဦးဇင်းတို့အဲ့ဒီမှာကလကတ္တရောက်တဲ့အချိန်ကကျတော့တိတ်လို့တဲ့ရှာမတယောက်ကသူနဲ့ဦးဇင်းနဲ့ခင်မင်းရင်းနေတဲ့သက်45နှစ်လောက်ရှိမှာပေါ့ပမာစကားလို့မုတ်နေအောင်ပြောတယ်မုတ်နေအောင်ပြောတတ်တဲ့အချိန်ကကျတော့အဲ့ဒီမှာဦးဇင်းကဟောဒါပမာလားကလားလားလို့မေးတဲ့အခါကျတော့တပည့်တော်မှာပမာတဝက်ကလတ်တဝက်ဖျားလို့ဆိုတယ်ဘာလို့လဲဆိုတော့ဟိုဦးနေဝင်းလက်ထက်တုန်းမှာကလတ်တိုက်တဲ့သိမ်းပြီးအကုန်လုံးမောင်းကြလို့အဲ့ထက်မှသူ15နှစ်တာရွယ်မှာကိုတန်းတက်နေပြီးဒီအိန္ဒိယနိုင်ငံကိုထွက်ပြေးလာရတယ်လို့သူပြောတယ်နော်အဲ့တော့အဲ့ဒီမှာအိန္ဒိယနိုင်ငံရောက်တဲ့အချိန်ကကျတော့တပည့်တော်မတို့နေရခက်လိုက်တာဖျားဒီရဲ့လူတွေရဲ့ပြောဆိုနေထိုင်လောက်ကနေရရင်းနေချမ်းသူ့ကိုတင်ပြောတာနော်တော့မြန်မာလူမျိုးနဲ့မတူမြန်မာလူမျိုးကသိချစ်စရာကောင်းတယ်တဲ့ခင်မင်တတ်တယ်ဟုတ်တယ်အခြားနိုင်ငံတွေရောက်သွားတဲ့အချိန်မှာမြန်မာလူမျိုးဟာသိပြီးတော့ချစ်ခင်ဖွယ်ရကောင်းတယ်လေးစားစရာကောင်းတယ်တန်ဖိုးထားစရာကောင်းတယ်အလုံးလုံးနဲ့တိမ်မွေးတယ်ဘာရှိလို့လဲဗုဒ္ဓဘုရားရှင်တရားတော်ရှိလို့ဘာရှိလို့ပါလဲဗုဒ္ဓရဲ့တရားတော်တွေရှိနေတဲ့အတွက်ကြောင့်ဗုဒ္ဓတရားတော်ကနေပြီးတော့ယဉ်ကျေးအောင်တိမ်မွေးအောင်ဘုရားဘုရားရှင်မရှိတော့ပေမဲ့လို့ဘုရားဘုရားရှင်ရဲ့တပည့်သားသာဝကများဖြစ်ကြတဲ့သံဃာတော်အရှင်သူများကနေပြီးတော့ဟောကြားပို့ချပြီးတော့လမ်းညွှန်နေကြတဲ့အတွက်ကြောင့်မိမိတို့ရဲ့နှလုံးသားထဲမှာတရားတက်ခံလေးတွေအတိအကျဂိမ်းနေကြတာဖြစ်တဲ့အတွက်တခုနဲ့တခုဟာရိမ့်ပင်ကူညီခြင်းနဲ့စိတ်တွေဖြစ်ကြတယ်ပေါ့ဗျာတယောက်ပေါ်တယောက်နဲ့နာခံခြင်းနဲ့စိတ်ရှိကြတယ်ကူညီခြင်းနဲ့ရိမ့်ပင်ခြင်းနဲ့အဲ့ဒါလိုစိတ်မျိုးနဲ့ဆိုတော့လူရင်ကြီးတဲ့မှုရှိတဲ့လူမျိုးပေါ့ဟလားအဲ့ဒီမှာအဲ့ဒီတို့မြန်မာနိုင်ငံဟာကမ္ဘာမှာထေရဝါဒဗုဒ္ဓသာသနာနဲ့ဆက်ဆက်လို့အထွန်းကားဆုံးဖြစ်လို့ဦးဇင်းတော်မြန်မာနိုင်ငံသားပဲဖြစ်ချင်ဒီနိုင်ငံဘလောက်ပဲချမ်းသာဘလောက်ပဲတိုးတက်ဘလောက်ပဲအောင်မြင်နေတယ်ပဲပြောဒီဥစ္စာရှာဖွေလို့ဘလို့လွယ်ကူတယ်ပဲဆိုဦးဇင်းတို့နိုင်ငံခြားတော့အထင်ကြီးပါဘာလို့လဲဆိုဘာသာတရားနှစ်ကမရှိလို့နော်တခြားမပြောနဲ့ဘုရားဘုရားရှင်ဖွင့်တော်မူရာဖြစ်တဲ့အိန္ဒိယနိုင်ငံတော်ဒီနေ့ဗုဒ္ဓဘာသာမဟုတ်တော့တဲ့အတွက်လူတွေကအလွန်ရင်းစိမ့်နေဆက်ဆံတာကြမ်းတမ်းတယ်အဲ့လိုဆိုတဲ့အခါကျတော့ဗုဒ္ဓဘုရားရှင်ဖွင့်တဲ့နေရာကြီးပဲဒါပေမဲ့တရားတော်တွေနာကြဖို့အခွင့်အလမ်းရှိသေးလားအားထုတ်ဖို့အခွင့်အလမ်းရှိသေးလားဗျာဒါဆိုရင်အဲ့ဒီမှာအဲ့ဒီလိုနိုင်ငံမျိုးမှာသွားဖြစ်နေရင်လည်းပဲဘုရားတရားတော်နဲ့တွေ့ခွင့်မရှိဘူးနော်နောက်တစ်ခုမြန်မာနိုင်ငံမှာလူလာဖြစ်တယ်လို့ဆိုအောင်တော့လည်းပဲမြန်မာနိုင်ငံအတွင်းမှာလည်းပဲခရစ်ယာန်ဟိန္ဒူမွတ်စလင်ဆိုတဲ့ဟာဘာသာတွေရှိသေးတာကိုခရစ်ယာန်ဘာသာတွေသွားဖြစ်နေမယ်ဆိုရင်တရားနာကြခွင့်ရမှာလားမွတ်စလင်ဆိုဘိုးတော်ဝေးသေးတယ်အဲ့ဒါဆိုတရားလောက်ဝါများအားထုတ်ခွင့်ရှိမှာလားမရှိဘူးကဲကောင်းပြီကအဲ့ဒါဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲဒါပေမဲ့လို့ရခိုင်ကြီးမှာကြီးတချို့နေရာဒေသမှာဆိုမွတ်စလင်တွေလွှမ်းမိုးခံရခိုင်ကြီးမှာဆိုရင်မွတ်စလင်တွေက80ရာခိုင်နှုန်းလောက်ရှိတယ်အဲ့ဗုဒ္ဓဘာသာတွေက20ရာခိုင်နှုန်းလောက်ပဲရှိတော့တယ်ဝန်းနေစရာပဲဒါလည်းဒီနေ့ကျတော့တဖြည်းဖြည်းနဲ့အဝါမျိုးခံရမယ်နဲ့တူပါအဲ့ဒီနိုင်ငံဗုဒ္ဓဘာသာကွယ်သွားတဲ့အချိန်အကြောင်းလည်းမွတ်စလင်တွေဖြစ်စီလို့အစ္စလာမ်ဘာသာဝင်ဘယင်းတွေကနေပြီးဖြစ်စီလို့အဲ့ဒီမှာကွယ်ပြောက်သွားတာဒီနေ့မြန်မာနိုင်ငံလည်းပဲအသွင်ဦးဇင်းတို့အိန္ဒိယရောက်တဲ့အခါကျတော့သမိုင်းတွေကိုသေချာလေ့လာပြီးတော့အထောက်အထားလေးတွေကိုကြည့်တဲ့အခါမြန်မာနိုင်ငံလည်းစိုးရိမ်ရမယ့်အခြေအနေရောက်လာခဲ့ပြီ
အဲ့တော့တဖြည်းဖြည်းနဲ့အဲ့ဒီအစ္စလာမ်ဘာသာဝင်တွေကနေပြီးတော့မှလွှမ်းမိုးလာတဲ့အတွက်ဒီကိန်းကြီးဆိုမြန်မာပြည်ပါပဲမြန်မာပြည်ဆိုဗုဒ္ဓဘာသာပဲဖြစ်တဲ့နာပဲသို့တော်လည်းပဲအစ္စလာမ်ဘာသာဝင်တွေကနေပြီးတော့80%လုံးလောက်လွှမ်းမိုးလိုက်ပြီတခြားမပြောနဲ့ရန်ကုန်မြို့ဆိုတာတကယ်ရန်ကုန်မြို့ကြီးတော်မှာအဲ့ဒီအစ္စလာမ်ဘာသာဝင်40%လုံးလောက်ဝင်ရောက်လာခဲ့ပြီဆိုတော့အလွန်စိုးရိမ်စရာကောင်းတဲ့အနေအထားမှာရောက်တယ်။တော့ဗုဒ္ဓဘာသာဆိုပေမဲ့ဗုဒ္ဓတရားတော်ဟာလည်းထိုအတိုင်းရှိနေတဲ့အရာမဟုတ်ပါဘူး။ဒီနေ့ကျတော့တပြေးပြေးအတက်ကျသလိုအတက်ရှိသလိုနဲ့အရှင်းလေးရှိအောင်ပါဟုတ်လားအတက်အကျနဲ့အရှင်းအတက်နဲ့အဲ့ဒါလိုသွားနေကြတာဖြစ်တဲ့အတွက်သာသနာရေးဒီလိုပဲအမြဲတမ်းထွန်းနေလိမ့်မယ်လို့မယူဆနဲ့ဟုတ်လားဒီတော့ကသာသနာကဒီမှာထွန်းနေကြပြီမဲ့လို့ဦးစင်းအရင်တစ်နှစ်တုန်းကဟိုးအရှိဖက်မှာမိတ်ဆဖက်ကိုရောက်သွားတဲ့ထိတင်ပွဲဆိုပြီးတော့အဲ့ဒီပတ်ဝန်းကျင်မှာရှိကြတဲ့လူတွေရတယ်နေပြီးတော့မှအခါတို့လီလျှောတို့လာဟုတို့ဆိုရင်ဘုရားဘာသာပဲဒါပေမဲ့သူတို့ဘာမှမသိရှာတရားစခန်းရဲ့လိုလည်းမမေရမရှိဘုန်းကြီးရဲ့လိုလည်းပဲသူတို့ပြီးဥချကိုယ်ကိုယုံကြည်မှမသိတမေးကြီးတချို့ဗုဒ္ဓဘာသာပဲဒါပေမဲ့ဘာမှမသိရှာပါဘူးဗုဒ္ဓဘာသာပြင်ဖြစ်လင်ကစားဟောလို့တရားစခန်းတွေမရှိတဲ့နေရာအရပ်မှာသွားရောက်နေမယ်ဆိုရင်ဗုဒ္ဓတရားတော်ကိုနာကြားခွင့်ရမှာလားဗျာမရဘူးနာကြားခွင့်မရဘူးအဲ့တော့တို့သူတော်ကောင်းအပေါင်းတို့အနေနဲ့ဗုဒ္ဓဘာသာကြီးဖြစ်တယ်ဒါပေမဲ့လို့မျက်စိကမယ်နားပင်းနေမယ်ဉာဏ်စင်မမီဘူးထိနေမယ်အားနေမယ်ထုံနေမယ်ဆိုရင်သူတော်ကောင်းတရားတွေကိုနာကြားရင်လည်းနားမလည်နိုင်ဘူးဆိုတော့အခွင့်အလမ်းရှိသလားအခွင့်အလမ်းရှုံးနေသလားအဲ့ဒီအချက်တွေနဲ့သေချာပြီးတော့တွေ့ကြည့်မယ်ဆိုရင်ဒုဘဝကြီးကဘလို့ဘဝလဲအခွင့်အရေးရှိတဲ့ဘဝကြီးဘာဘဝပါလဲဗျာအခွင့်အရေးဆိုတာကသူတော်ကောင်းတရားတွေကိုနာကြားဖို့အခွင့်အရေးတွေတို့မရှိလဲရှိလားရှိပါပါဗျာအခဏသုတ်တံမှာဗုဒ္ဓမြတ်စွာကနေကိုယ်တိုင်ဟောပြတာအဲ့ဒါအခဏသုတ်တံအခဏအခဏအဲ့ဒါဘာလဲဆိုလို့ရှိရင်ခဏကအခွင့်အရေးဆိုတာရှုံးနေတာအခွင့်အရေးတွေရှုံးနေတဲ့ပုဂ္ဂိုလ်တွေလို့လက်ညွှန်ပြတာအခဏဆိုတာနော်ခွင့်ရရှုံးတဲ့အပေလေးပုံရောက်နိုင်မယ်ဆိုလို့ရှိရင်သူတော်ကောင်းတရားတွေနာကြားအထောက်ခွင့်ရမှာလားမရဘူးအထက်ဆုံးဇမတိကိုရောက်နေရင်လည်းရပါမလားအခြားဘာသာဝင်မိစ္ဆာဒိဋ္ဌိလူမျိုးတွေသွားဖြစ်နေရင်လည်းသူတော်ကောင်းတရားတွေကိုနာကြားမှသာကြင်ကြံပွားများဖို့ခွင့်ရပါမလားဗျာဘုရားဘာသာဝင်တော့ဖြစ်တဲ့သို့တော်လည်းပဲတိုင်းစုံတဲ့ဖြားမှာသွားပြီးတော့လူသွားဖြစ်နေမယ်ဆိုရင်ဒီလူတော်ကောင်းတရားတွေနာကြားပွားများအထောက်ခွင့်ရမှာလားဗျာဒီလိုအရာမျိုးမှလာပြီးတော့လူဖြစ်ပေမဲ့လို့ဉာဏ်စင်မမီတဲ့လူမျိုးသာဖြစ်နေရင်လည်းပဲသူတော်ကောင်းတရားတွေနာကြားပွားများအထောက်ခွင့်ရမှာလားဒါဆိုလို့ရှိရင်တို့ယနေ့သူတော်ကောင်းတရားတွေကိုနာကြားနေတယ်ပွားများနေတယ်အထောက်ခွင့်ရှိနေတယ်ဆိုတာအကြောင်းမဲ့တက်တော့မဟုတ်ဘူးဗျာယောဂီတို့နော်ဘဝကနေပြီးတော့ဗရမီတွေကိုထိုက်သင့်သလောက်မိမိတို့ကနေပြီးတော့မှပြုကျင့်ရှိဘူးခဲ့တဲ့ဗရမီအထူးတွေရှိတဲ့အတွက်ဒီနေ့မှာဘုရားမြတ်စွာသာသနာနဲ့လည်းလာကြုံဟောပြလမ်းညွှန်ပေးတတ်တဲ့ဆရာတော်ကြီးတွေဘုဂုတ်ဆရာတော်ကြီးတွေလက်ကြီးဆရာတော်ကြီးတွေအစရှိတဲ့အချင်းဆရာတော်ကြီးတွေအသီးသီးတွေကနေပြီးတော့လမ်းညွှန်ပြီးတော့ဟောပြရေးပြဒါနဲ့ထပ်ဆင်းပြီးတော့အဲဒီကနေဆရာတော်သံဃာတော်တွေကနေပြီးတော့ထပ်ဆင်းပြီးတော့ဟောပြတဲ့အတွက်ကြောင့်သိခွင့်မရဘူးလားဗျာကျင့်ခွင့်မရဘူးလားဒါဆိုရင်တို့တွေဒီကံဆိုးတာလားကံကောင်းတာလားကံတော့ကောင်းနေပြီဘာရှိဘာကောင်းဖို့လိုတယ်လဲဉာဏ်ကောင်းဖို့လိုတယ်ကံကောင်းနေပြီဉာဏ်ကောင်းအောင်လုပ်ဖို့လိုတယ်ပြောစမ်းပါလေတော့ဉာဏ်ဆိုတာဒီအတင်းဖြစ်လာမှလားပွားများအားထုတ်မှဖြစ်သလားဗျာတို့တွေဟာအကြောင်းပေါင်းများစွာဘုရားဘုရားရှင်သာသနာတော်နဲ့လည်းလာကြုံလူဘဝကိုလည်းအလွယ်တကူလေးရခံကြတယ်ရထားတဲ့ဘဝဟာလည်းပဲသာသနာထုံးတဲ့နေရာအရာမှာလာပြီးတော့ကြုံကြိတ်ကြတာဖြစ်တဲ့အတွက်
ဆရာတော်သံဃာတော်တွေနဲ့လာပြီးတော့ဟောပြတတ်တဲ့ဆရာတော်သံဃာတော်တွေနဲ့လာတွေ့တဲ့အချိန်ကထပ်တော့မိမိတို့အနေနဲ့နာကြားခွင့်အားထုတ်ခွင့်ရနေတဲ့အတွက်ကြောင့်ကြည်နပ်ဆရာမကောင်းလားမကောင်းသေးတယ်ဟုတ်လားတလောက်တင်မကြည်နပ်နဲ့အောင်ဒီထက်ကြည်နပ်ဆရာကောင်းအောင်လုပ်အောင်မှာဟုတ်လားတို့မှမရှိနေသလဲဆိုအခွင့်အရေးအပြည့်အဝရှိတယ်ဘာရှိနေတာအခွင့်အရေးတွေပြည့်ဝရှိနေတယ်ဘုရားဒေသနာတော်တွေကိုနာကြားဖို့အခွင့်သူတော်ကောင်းများတွေကိုဘွားများအားထုတ်ဖို့အခွင့်အရေးတွေအပြည့်အဝရှိနေတာရှိနေတယ်မရှိနေဘူးရှိတယ်ဒါပေမဲ့ရှိလာတယ်ရလာတယ်ဘဝရဲ့အချိန်ကာလအဲ့တူရှိသလားတူသလားခဏလေးဘဝနောက်ထပ်ဘလောက်နေရမလဲဘလောက်မှခဏပြောတယ်ဦးကဘလောက်မှမနေရသေးပါဘူးဒါပေမဲ့ဘလောက်မှနေဖို့မချမ်းဘူးဟုတ်လားဘာမှပြီးပြမလုပ်လိုက်ရသေးပါဘူးဒါပေမဲ့လုံးဖို့ဘလောက်မှအချိန်ကြာဟုတ်လားအသက်တန်းတူတဲ့ခေတ်ကာလမှာတို့လာပြီးတော့လူဖြစ်ကြတာဟုတ်တက်တန်းတူတဲ့ကာလကြားထဲမှာလည်းလူလာဖြစ်ရတယ်လုံးပိုင်ခွင့်နဲ့အပြည့်အဝမရှိဘူးလို့ရှိတယ်ညောင်ချစ်တော့တယ်ကြည့်မကြည့်လုံးပိုင်ခွင့်နဲ့အားထုတ်ပိုင်ခွင့်နဲ့အခွင့်အရေးအပြည့်အဝမရှိဘူးလို့ရှိနေလားမရှိပါဘူးနားလည်နေတူတယ်လေကလည်းမလဲဘူးလားလေကြည်ထူးလားကြည်မထူးမလဲလို့ပဲလို့ဒီကတတ်ပါတယ်အဲ့လိုဆိုတဲ့အခါကျတော့သူနေလောက်ဖို့အခွင့်အလမ်းအပြည့်အဝမရှိဘူးလို့ရှိလားရှိပေမဲ့လို့အချိန်အကြာကြီးရှိထားတာလားခဏလေးပဲရှိတာနောက်ထပ်တို့တွေနေပြီးနေရရင်တော့ဥစဉ်တော့တွက်ပါတဲ့အလုံးလုံး35နဲ့40ပေါ့30ပေါ့အသက်30 35ပေါ့နောက်ထပ်ဟုတ်လားအခုပဲ40နဲ့ခုံကုန်လို့40နဲ့8နှစ်ထက်ရောက်လာ48နှစ်ဆိုတာကသေဖို့48နှစ်နီးလာတာပဲရှင်းအောင်ပြောရင်တော့ဟုတ်လားသေဖို့48နှစ်နီးလာတာပဲဒါအဘလောက်မှမချမ်းတော့တော့အဲ့ဒါသေရရှိရောက်တော့မှနေတိုင်းတို့ထမင်းစားပြီးပဲသွားနေတာလေသေရရှိသွားရထားလို့ရပါရဲ့လားတနေ့ပြီးရက်တွေလာတွေနေ့တွေတွေ့ထားတာသေဖို့တွေ့ထားတယ်လို့ယူဆတာပဲပြန်တော့ဟုတ်လားအဲ့တော့အချိန်ရောကြံသေးရလားဗျာတိတ်မကြံတော့ဘူးရှိတဲ့အချိန်လေးကိုဓာတ်ဘူးရှိအသုံးချဖို့ပြောနေတာနော်လက်ရှိတို့ရထားတဲ့ဘဝဟာဓာတ်ဘူးဖြတ်လို့မရတဲ့ဘဝဓာတ်ဘူးထပ်ပြီးတော့ထွက်ပေါ်လာအောင်လုပ်လို့ရတဲ့ဘဝအဲ့လိုဘဝလည်းခဏလေးပြမတချို့ပြမတွေဆိုတာကဘာပေါင်း84,000အသက်ရှိကဘာနဲ့ချီပြီးတော့အဲ့လိုပြမနဲ့သွားဆိုင်တို့ပြမအသက်3ခါရှူတာတော့ပဲရှိတယ်နှစ်တရားဆိုတာလို့ရှူနေကုန်ခဏလေးရဲ့အဲ့ဒီခဏလေးဖြစ်တဲ့ဘဝထဲမှာအခွင့်အရေးလေးအပြည့်အဝရနေတယ်ဆိုတို့ပါလို့သင်တယ်လေလို့မေးအပယ်လေးပုံကနေအပြီးတိုင်လွတ်တဲ့အလုပ်ကိုလုပ်တင်တယ်ပြောစမ်းပါလေနော်အပယ်လေးပုံကနေအပြီးတိုင်အပယ်လေးပုံကနေအပြီးတိုင်လွတ်အောင်လုပ်တင်တယ်မလုပ်သင့်ဘူးလားလုပ်သင့်မလားဒီအပယ်လေးပုံနဲ့အခုတို့တွေရနေအပယ်လေးပုံအပြီးတည်းလုပ်သေးတာမဟုတ်ဘူးခဏလေးအငားရလာတဲ့ဘဝအတ္တကိဟိနေဝတ္တဒီဗုဒ္ဓဘုရားရှင်အပယ်လေးပုံကမင်းတို့အမြင့်နေအိမ်နဲ့ငရေတရိစ္ဆာန်ပြိတ္တသူရကေဆိုတဲ့အပယ်လေးပုံဟာအမြင့်နေအိမ်နဲ့လူပြည်လူလောကလူဘဝကိုရောက်လာတယ်ဆိုတာကတော့လမ်းသွားရင်လမ်းတစ်ပေမောလို့ရှက်ဖို့ခဏလေးနားနေတူတယ်မိမိတို့ရဲ့နေအိမ်ကတော့ပဲဟာလေအပယ်လေးပုံပဲတဲ့တတ္တဝါတယောက်သိပြီးတဲ့အချိန်ကကြတော့အပယ်ကိုကြတာများတယ်လူပြန်ဖြစ်တဲ့ပုဂ္ဂိုလ်တွေကြတော့ဘလောက်နေသလဲဆို
လူတသိန်းသေးလို့လူတယောက်ပြန်ဖြစ်ဖို့မလွယ်ဘူးတဲ့ဘုရားဗျာရှင်အတိလင်းမရှိတယ်နော်အဲ့လိုဆိုတော့အခါကျတော့အဲ့ဒီမှာဒုဘဝစီဝိပဿနာဉာဏ်အခြေခံပြီးတော့မဲ့ဉာဏ်ပူဉာဏ်မှဆက်ရောက်မျက်မှောက်မပြုနိုင်သေးရင်အပယ်လေးပုံနဲ့ဦးစားမကွဲသေးဘူးဗျာဘာနဲ့ဦးစားမကွဲသေးတာလဲအပယ်လေးပုံနဲ့ဦးစားမကွဲသေးဘူးအပယ်လေးပုံဆိုတာဘာလဲငရေတရိစ္ဆာန်ဒိဋ္ဌာအတုတကယ်အဲ့ဒီဘဝရောက်နေငရေကြပါမယ်ဆိုပြန်တက်နိုင်ဖို့လွယ်ပါမလားလူပြန်ဖြစ်ဖို့မလွယ်ဘူးဗျာတရိစ္ဆာန်ဖြစ်သွားရင်လူပြန်ဖြစ်ဖို့လွယ်ပါမလားဒိဋ္ဌာတွေအတူတကယ်တွေဖြစ်နေလူပြန်ဖြစ်ဖို့လွယ်ပါမလားအားကြောင့်မလွယ်တာလဲဆိုကောင်းမှုအပြည့်ဝပြုခွင့်မရတဲ့ဌာနဖြစ်လို့ကောင်းမှုအပြည့်ကောင်းမှုကုသိုလ်တွေကိုအပြည့်အဝပြုဖို့အခွင့်အလမ်းမရှိတဲ့ဘဝဖြစ်လို့နော်အထက်တက်ဖို့ဆိုတာကောင်းမှုကုသိုလ်ပြုခွင့်ရမှရတာဟုတ်အပယ်လေးပုံမှာကျတော့ကောင်းမှုပြုခွင့်ရှိလားခွေးတွေချက်တွေဝက်တွေနဲ့တွေဝေယဝိဆာမှုကြီးငယ်လုပ်တယ်လို့ရှိလားတမျက်စိလက်တယ်လို့ရှိလားဘုရားဆုံးတော်ကတော့လို့ရှိလားမရှိဘူးလေကြည့်ပါခွေးတွေဝက်တွေနဲ့တွေအဲ့ဒါတော့ဖြစ်သွားရင်သွားပြီနေစဉ်နဲ့အများကြောင်လေးတွေကြည့်ပါလားအဲ့ဒါကြွက်ခုတ်စားပြီးတော့အသက်ရှင်နေရတာအသက်ရှင်တန်တဲ့အာဟုသူကြီးပြုနေရတာပဲဟုတ်သလားမဟုတ်လားအဲ့ဆိုအပေါ်တက်မှလားအော်ပဲဆင်းမှလားအဲ့ဒါဆိုနေပြင်းနေရင်ပဲကြောက်စရာတိုက်ကောင်းတယ်ဘုရားကောင်းဘုန်းတို့အခုရရှိထားတဲ့ဘဝအတုတူရရှိထားတဲ့ဘဝအဲ့ဒီအပယ်လေးပုံကနေအပြီးတည်းလုပ်ဖို့ခွင့်လန်းမရှိဘူးလားရှိလားအပြီးတည်းလုပ်ဖို့ဆိုတာချက်တော့ဘာကလွတ်မှလွတ်တယ်လဲဆိုဒီနေ့တော့ပြောပြီးပြီကိလေသာလွတ်မှလွတ်ပြောစမ်းပါလေတော့ကိလေသာအများကြီးရှိတဲ့အထက်မှာဒိဋ္ဌိနဲ့ဝိသိကိစ္စတရားနှစ်ပါးကလွတ်လောက်ရမယ်ဘာနဲ့ဒိဋ္ဌိကိုအပြီးတိုင်ပယ်တတ်နိုင်မှအပယ်လေးပုံကနေအပြီးတိုင်လွတ်မှာဗျာဒိဋ္ဌိကိုအပြီးတိုင်မပယ်တတ်နိုင်သေးဒီကာလပတ်လုံးဟာအပယ်လေးပုံကလွတ်ပါမလားဒါဆိုရင်အပယ်ကိုရောက်စေချောင်းအတိကလက်တဲ့ဒီဘယ်သူလဲဒိဋ္ဌိပဲဘယ်သူလဲတော့ဒိဋ္ဌိအင်အားကြီးဒိဋ္ဌိနောက်မှာလောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိလေသာတရားတွေလည်းအင်အားသိကြီးလာကိလေသာတွေအင်အားသိကြီးလာရင်အကုသိုလ်မှုပြုဖို့မလေးတော့ဘူးအကုသိုလ်မှုပြုမှများရင်အသေဝနာတတ္တိနဲ့တကောင်လုံးအကုသိုလ်တွေမွန်းထုံတိုင်းအဲ့ဒီအကုသိုလ်ရဲ့လေးတက်ချောင်းအပယ်လေးပုံသွားမှာပဲဟုတ်ကလားမဟုတ်လားဒါဆိုရင်အားလုံးသောအကုသိုလ်ရဲ့အခြေအမြစ်ဒီဘယ်သူလဲဆိုဒိဋ္ဌိပြောစမ်းပါလေနော်အားလုံးသောကိလေသာတို့ရဲ့အခြေအမြစ်ဒီဘယ်သူလဲတော့ဒိဋ္ဌိဒါဆိုရင်ဒိဋ္ဌိကိုပယ်တတ်ဖို့အရေးမကြီးဘူးလားကြည့်ထပ်ပြောမယ်အပယ်လေးပုံကနေလွတ်ချင်တယ်ဆိုရင်ဘာကိုပယ်တတ်အောင်လုပ်ရမှာလဲဒိဋ္ဌိကိုပယ်တတ်နိုင်အောင်လုပ်ရမယ်နော်ဒိဋ္ဌိမပယ်တတ်နိုင်သေးဘူးအပယ်လေးပုံကလွတ်ပါမလားအဲ့ဒါအပယ်လေးပုံကလွတ်ချင်တယ်ဆိုရင်ဘာကိုပယ်တတ်မှာလဲဗျာဟုတ်ပြီကောင်းပြီဒါဆိုလို့ရှိရင်အပယ်လေးပုံရောက်စေတတ်တဲ့ဒိဋ္ဌိအဲ့ဒီဒိဋ္ဌိဟာပါလဲပြီးဖို့မလိုလားလို့တော့လိုတယ်လို့အဲ့ဒီဒိဋ္ဌိကအမြင်မာလို့အတိတ်ပဲရပါတယ်ဗါတယ်လေအမြင်မာဒိဋ္ဌိဆိုတာကပါဠိစကားလုံးမြန်မာလိုပြရင်တော့အမြင်မာပြောစမ်းအမြင်မာရင်ခြားတဲ့အရာအလုံးမာတာပဲပြောတာလေအမြင်သာမာတဲ့တွေးချမ်းမာတဲ့အမြင်ထင်မြင်ယူဆချက်မာတယ်ကြံစီတာလည်းမာသွားတယ်ကြံစီတာမာရင်လောက်နေတာလည်းမာသွားတယ်နော်အဲ့ဒါဆိုအမြင်မာရင်အလုံးသောကိလေသာတရားတွေတိုးပွားအဲကြောင့်အခြေအမြစ်ဟာအဲ့ဒီအမြင်မာကိုအမြင်မှန်ဖြစ်အောင်ပြောင်းပြန်လာပြောစမ်းပါလေနော်
အမြင်မှားကိုအမြင်မှားဖြစ်အောင်ပြောင်းပြန်လာဒါပေမဲ့အဲ့ဒီအမြင်မှားကိုရှေးဥစွာပြောင်းပြန်လာနိုင်ဖို့ဆိုတာအမြင်မှားကိုရှေးဥစွာသိအောင်လုပ်ရအဲ့ဒီမှားတဲ့အမြင်ဒိဋ္ဌိလို့ခေါ်တယ်လို့ဒီချာမှတ်ထားမယ်နော်ရှင်းမှကြတော့ပါဠိလိုပဲပြောသွားလိမ့်မယ်အဲ့ဒါဒိဋ္ဌိနဲ့ပြောနေတာဘာလဲအမြင်မှားကိုပြောတယ်လို့နားလည်ထားမယ်ကောင်းပြီအဲ့ဒီဒိဋ္ဌိဒီဘယ်နှမျိုးရှိသလဲ60မျိုးတော့ရှိအလုံးပေါင်းဘယ်လိုလဲ60မျိုးအကုန်ကဟောရင်တရားစခန်းပြီးအချိန်ပြီးမှာမဟုတ်ဘူးနော်အဲ့လိုဆိုတော့အဲ့ဒီ62မျိုးထဲမှာအရေးကြီးအတိကကြပြီးအပယ်လေးပုံကိုတွန်းဆက်တတ်တဲ့ဒိဋ္ဌိဒီ3မျိုးအတိကချုပ်ပြီးယူ3မျိုးရတယ်ဘယ်နှမျိုးပါလဲဗျအဲ့ဒီ3မျိုးကသေကာယဒိဋ္ဌိသာသတာဒိဋ္ဌိဩစိတာဒိဋ္ဌိပြောတော့သေကာယဒိဋ္ဌိသာသတာဒိဋ္ဌိဩစိတာဒိဋ္ဌိစာအုပ်ပေးထားတယ်စာအုပ်လေးသေးသေးလေးပေးထားတယ်နေ့လေကြတော့အလကမနေနဲ့ချက်မရမချင်းချက်အိမ်နောက်ရောက်ချက်ဖြစ်မှာမဟုတ်ဘူးအလူတွေဒီဘဲတွေခန်းချင်းပြီးတွေအဲ့ဒါနဲ့အချက်ကုန်တော့မှအိမ်နောက်ကြတော့နော်အဲ့တော့ဟိုဈေးရင်ရှိတဲ့လူလည်းပဲဈေးချိန်တဲ့အချက်ကုန်တော့အဲ့ဆိုင်ရှိတဲ့လူတွေလည်းပဲအဲ့ဒီဆိုင်နဲ့အဲ့ဒါနဲ့အချက်ကုန်တော့မှဒီကကြည့်ဖို့မရဒီချိန်လောက်တယ်တော့တက်ကြည့်ဘယ်နှမျိုးခါပြောသမောသေကာယဒိဋ္ဌိသာသတာဒိဋ္ဌိဩစိတာဒိဋ္ဌိအဲ့ဒီ3မျိုးရှိအဲ့ဒီဒိဋ္ဌိ3မျိုးထဲမှာအဓိကဒီနေ့ပြောမှာနားလည်လွယ်ကူရဆုံးအဓိကအကျဆုံးသောဒိဋ္ဌိဒီအပယ်လေးပုံကိုအဓိကတွန်းဆင်းတတ်တဲ့ဒိဋ္ဌိဘယ်လိုတော့သေကာယဒိဋ္ဌိပြောစမ်းသက်ကာယဒိဋ္ဌိဆိုတာသက်ကာယသက်ကာယတန်တောကာယောသက်ကာယအဲ့ဒီဒိဋ္ဌိသက်ကာယဒိဋ္ဌိဆိုတာပရမတ္ထအချင်းထင်ရှားရှိနေတဲ့ကိုယ်ကိုငါလို့ယူတာဘယ်လိုယူတာလဲပရမတ္ထအချင်းထင်ရှားရှိကိုယ်ပါတယ်တော့ကိုယ်ဆိုတာအပေါင်းစုပြောတာကိုယ်အဲ့ဒီကိုယ်ကိုငါလို့ထင်ဘယ်လိုထင်တာလဲကောင်းပြီဒါဆိုရင်သူ့ကိုယ်သူကိုယ်ကိုပြန်စစ်စစ်ကြည့်ကြစို့သူ့ကိုယ်သူကိုယ်ကိုငါလို့မထင်ဘူးလားထင်တာမမြင်ဘူးလားမြင်တာလားမယူဆဘူးလားယူဆတာအဲ့ဒီထင်နေယူဆတာဘာတူလဲဒိဋ္ဌိအဲ့ဒါလို့ထင်နေယူဆတာဘယ်လိုတော့သူများပြောဟုတ်အဲ့ဒီနိုင်ငံမှာဗုဒ္ဓဘုရားရှင်မပွင့်ခင်တုန်းကဒိဋ္ဌိပြောတယ်အဲ့ဒီဒိဋ္ဌိလို့ပြောအဲ့ဒီဒိဋ္ဌိတချို့ကျတော့ဒိဋ္ဌိလို့ပြောနားတယ်အဲ့ဒါနဲ့သွားတူနေလို့နော်ငါကြမဟုတ်ပါဘူးတူလည်းပဲဒိဋ္ဌိပါပဲဟုတ်ကလားမဟုတ်လားဒိဋ္ဌိမဟုတ်လားဟုတ်တယ်ဒိဋ္ဌိမရှိတယ်လည်းရှိတယ်ဒါပေမဲ့ဟိုဒိဋ္ဌိတွေကတော့ဒီဒိဋ္ဌိဆိုတဲ့ကိလေသာကိုပယ်တတ်ဖို့ခွင့်စားမရဘူးတို့တွေရှိခြင်းနဲ့ရှိစေကံကိုပယ်တတ်ဖို့အခွင့်အလမ်းရတယ်ဘုရားရှင်သာသနာနဲ့ကြုံလို့လေဒီဒိဋ္ဌိကိုပယ်တတ်နိုင်တဲ့နည်းပညာဘုရားဘုရားရှင်ပွင့်မှရှိဘုရားရှင်သာမပွင့်လို့တော့ဘယ်ခေတ်ပဲအခါပဲကာလပဲဘဝဘယ်တော့မှမရှိခရိယန်ထဲမှာလည်းမရှိဘူးဒိဋ္ဌိကိုပယ်တတ်တဲ့နည်းပညာမွတ်စလင်ထဲမှာလည်းမရှိဘူးဟိန္ဒူဘာသာထဲမှာလည်းမရှိဘူးဘယ်ဘာသာထဲမှာမှမရှိဘူးဗုဒ္ဓဘာသာထဲမှာပဲရှိတယ်ဘယ်ဘာသာထဲမှာပဲရှိတယ်လေအဲ့တော့သူဟိုဒိဋ္ဌိနဲ့ဒုဒိဋ္ဌိကတော့ကွာသေးတယ်အကြောင်းပြောတာနော်တောသန္တမှာဒိဋ္ဌိကိုပယ်တတ်ခြင်းဒိဋ္ဌိရှိကြောင်းပြီးမှပယ်တတ်လို့ရမယ်ဘာလဲတော့ဒိဋ္ဌိရှိကြောင်းပြီးမှကိုယ်ကမှဒိဋ္ဌိရှိသလားမရှိဘူးလားရှိတယ်လို့သိမှပယ်တတ်ခြင်းလည်းပေါ့ပါရှိမှမသိမရှိမှမသိသူများလုံးသူများထိုင်လို့ထိုင်ဖြစ်ဘူးရောဟုတ်လားကိုလုံးတဲ့အလောက်ကအဲ့ဒါဘာဘယ်နဲ့ရောက်လို့ရောက်မှမသိဘူးဆိုတာဘာဥတီချင်လည်းမသိဘာရည်ရထားလည်းမသိကိုလုံးတာဘာအတွက်ကြောင့်လည်းမသိ
ဆိုရင်အဲ့ဒါအတိတ်ပဲမရှိသေးဘူးရှိပါမလားဗျအဲ့လိုဆိုတဲ့အခါကျတော့ဒုတိယအလောက်အားထုတ်တယ်ဆိုတော့အဲ့ဒီဒိဋ္ဌိဆိုတဲ့ကိလေသာကိုပယ်ပတ်နိုင်ဖို့ဘာကိလေသာအဲ့ဒါပယ်ပတ်နိုင်ဖို့ဆိုတော့အဲ့ဒီသူအကြောင်းပြီးမှပယ်ပတ်လို့ရတာပေါ့ကဲကောင်းပြီဗျအဲ့ဒါဆိုရင်အခုထပ်ပြောပါအောင်မယ်သက္ကာယဒိဋ္ဌိဆိုတာပရမတ္ထအဖြစ်ထင်ရှားရှိနေတဲ့ဟောဒီကိုကြီးကိုငါလို့ထင်နေယူစားဘယ်လိုယူစားတာလဲငါလို့ထင်နေယူစားတယ်ထမ်းပေးပါအောင်မယ်သူကိုငါလို့မထင်ဘူးနဲ့ထင်တာလားထင်တာကဘာတူလဲဒိဋ္ဌိကိုငါလို့မမြင်ဘူးလားမြင်တာလားမြင်တာလဲဘာတူလဲတော့ဒိဋ္ဌိကိုငါလို့မယူစားဘူးလားယူစားတာယူဆတာလည်းဘယ်လိုလဲဒိဋ္ဌိဒါဆိုရင်တို့တဏ္ဍာမှာဒိဋ္ဌိရှိမနေဘူးလားမရှိဘူးလားရှိနေသလားဟုတ်ပြီအဲ့ဒီဒိဋ္ဌိရှိနေတယ်ဆိုရင်ကိုဘယ်လိုထင်လာသလဲဆိုခိုင်နေနေဒီလိုယူဆတော့တို့သက်ပါလာတယ်နော်ကိုမီးဟောဘဝကြီးအဲ့ဒီမှာချမ်းသာတယ်ဒီလိုထင်လာစိတ်ထဲမှာလေဘဝကြီးချမ်းသာတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့အဲ့ဆိုကိုဘဝကိုခန္ဓာရကိုသဘောအတိုင်းဖြစ်တယ်ကိုသွားခြင်းနဲ့သွားလို့ရတယ်လာခြင်းနဲ့လာလို့ရတယ်စားခြင်းနဲ့စားလို့ရတယ်တော့ခြင်းနဲ့တော့ကိုသဘောအတိုင်းဖြစ်တယ်လို့မထင်ဘူးလားထင်သလားအဲ့ဒါဆိုကိုဘဝကိုပိုင်တယ်လို့ယူဆလိုက်တာဘယ်လိုယူဆလိုက်တာလဲဗျာအဲ့ဒါဒိဋ္ဌိရဲ့စွန့်ရည်ဒီလိုဖြစ်လာတာပဲနော်တကယ်အချင်းနောက်ပြီးတော့ကိုလည်းပဲချောတယ်လာတယ်တင်တယ်ပြေးတယ်မိမိကိုယ်ကိုနဲ့သက်ဆရာကောင်းတဲ့လောကကြီးပျော်မွေ့စရာဖြစ်တယ်လို့ထင်လာတာနောက်ကတဏှာကြီးလိုက်လာတာလေအဲ့လိုဆိုတဲ့အခါကျတော့မိမိကိုယ်ကိုငါလို့ထင်နေယူဆတာကနေအဲ့ဒီငါကြီးတွေခိုင်နေတယ်လို့ယူဆဘယ်လိုယူဆလဲနောက်ပြီးချမ်းသာတယ်လို့ယူဆတယ်ဘယ်လိုယူဆတာလဲချမ်းသာတယ်လို့ယူဆတယ်နောက်တစ်ခုကဘာလဲဆိုကိုပိုင်တယ်လို့ယူဆတယ်ဘယ်လိုယူဆနောက်တစ်ခုကဘာလဲကိုချောတယ်လာတယ်လို့ယူဆတယ်မယူဆဘူးလားယူဆတကတိရောယူဆဟောတကတိတော့ယူဆတယ်တကတိတော့ချောတယ်လာတယ်လို့ယူဆတယ်တကတိအဲ့ဒါကြောင့်လည်းမေးဖို့မလိုတော့ဘူးပေါ့အနိုင်စာကိုနိုင်စာလို့ထင်ဒုက္ခကိုဒုက္ခလို့ထင်အနတ္တကိုအတ္တလို့ထင်အတုပါကြီးကိုပဲသူပါလို့ထင်နိုင်စာဒုက္ခသူပါအတ္တနားလည်အောင်လို့မျိုးနီးလဲဟောနေတာနော်အဲ့ဒါဒိဋ္ဌိရှိနေလို့အထင်အမြင်စိတ်တွေအဲ့လိုဖြစ်လာတာအဲ့ဒီချိန်ကကျတော့အဲ့ဒီကနေပြီးတော့ခိုင်နေတယ်ဆိုတော့ငါကိုအကြောင်းခံပြီးတော့မှငါလို့ထင်တယ်ပြီးယူဆပြီးတော့ငါဘဝကြီးကခိုင်နေတယ်ငါဘဝကြီးနေတဲ့စရာဖြစ်တယ်ကျင့်တဲ့စရာဖြစ်တယ်လို့ယူဆတယ်ကိုပိန်တယ်လို့ယူဆထားတဲ့အချိန်ကကျတော့နေရမကောင်းမချမ်းပါဘူးဆိုတဲ့ပုခါလာငါမဖြစ်ရနိုင်ချင်းဆိုပြီးတော့လေဦးဇင်းအဲ့ဒီမှာရပ်ပြီးရပ်ဖိုက်ပေါ့ဗျာအင်းငါရွာလုံးမှာလူကြီးဆိုပြီးတော့သူများတွေကလေးစားကြည့်ယူသေးကြတဲ့တက္ကကြီးတယောက်ဦးဇင်းနဲ့လည်းခင်တော့သူကဘာဖြစ်သွားလဲဆိုတော့ဒီနေ့ကျတော့သူကလေဖြတ်သွားတယ်68နှစ်လမ်းတယ်လေဖြတ်သွားတဲ့အခါကျတော့ဦးဇင်းသွားလဲပြီးသွားလဲတဲ့အချိန်ကကျတော့အားငယ်ပြီးထားလို့လည်းမရထိုင်လို့လည်းမရစကားလည်းပြပြတတ်ပြောလို့မရလေဖြတ်ထားတော့စိတ်အားငယ်ပြီးတော့ဘာပြောလာတော့အင်းဒီ9ရွာစလုံးလူအများကြီးရှိတဲ့အထက်မှာတပည့်တော်တယောက်ထဲရွေးပြီးတော့လေဖြတ်တတ်လိမ့်ချင်ဦးစင်တော့ကိုတအားခင်တွေ့လာတာကိုတအားခင်တွေ့လာတဲ့အခါကျတော့ကိုထင်တဲ့အတိုင်းမဖြစ်တော့တဲ့အခါကျတော့အမှန်ကိုမသိတော့ဘဲနဲ့အားငယ်တဲ့စိတ်ပေါ်လာတာနော်
ကိုငါလို့ထင်နေစားတိုင်းချမ်းမရေးမကောင်းဘူးဆိုငါမဖြစ်ရလေချင်းလို့ဝမ်းမနေလားဝမ်းနေလားဝမ်းနေတယ်အားနေအဲ့ဒီစိတ်ဖြစ်လာအဲ့ဒီချိန်ကကျတော့အားကိုးရအောင်ရှိသေးလားကြည့်အားကိုးရဘာအားကိုးလို့အားကိုးမှမသိမိမိမှာရှိတဲ့ပစ္စည်းဥစ္စာလည်းဟောနှစ်ပိမှသူများနေစားဖို့တော့ခုနချထားပြီးတယ်ချမ်းမရေးမကောင်းတော့ကောင်းလည်းမစားနိုင်တဲ့အခါကျတော့ဟိုဟာလေးစားပါအောင်ဒုပါဒီဟာလေးစားပါအောင်ဘာမှဆိုပြီးတော့တွေးလိုက်တာဘာမှလည်းစားချင်စိတ်မပေါ့ရှိတဲ့အရာလေးတွေဟာဘာမှအသုံးမဝင်အဲ့ဒီချိန်ကကျတော့အငြင်းပြီးတော့အပြင်းထန်တဲ့ဖြစ်လာတဲ့အခါကျတော့တရားများမရှိဘူးဆိုစောစောနာတော့ပြောသလိုပေါ့လေဖြတ်ထားတာတစ်နှစ်နဲ့နေရအဲ့လိုအခြေအနေမျိုးများရောက်တဲ့အခါကျတော့တစ်နှစ်နာတိုင်းတစ်နှစ်ဆက်ရှိရတာပဲဟုတ်ကလားမဟုတ်လားအကယ်၍တရားလောက်ပွားများအားထုတ်ပြီးတော့ဒိဋ္ဌိကိလေသာကပယ်သဖယ်ခွန်နေတဲ့စွမ်းအားရှိမယ်သူ့အတွက်အဲ့ဒီအချိန်ကအကောင်းဆုံးခွင့်ကြီးပဲအချိန်တိုင်းမှာတရားပဲပြုလုပ်မှာပေါ့လူမှုရေးဆိုတာလည်းသူ့မှာမရှိတော့ဘူးအဲ့ဒီမှာဇီဝရေးဆိုတာလည်းသူ့မှာမရှိတော့ဘူးအိမ်တော်ရေးဆိုတာလည်းသူ့မှာမရှိတော့ဘူးဘာသာရေးဆိုတာလည်းတိကျဟိုရေးတည်ရေးအမှုကိစ္စတွေအားလုံးကအချမ်းမရေးမကောင်းတဲ့အခါကျတော့လေဖြတ်ထားတော့စားလို့တော့လောတော့ကောင်းနေတဲ့ငကောတော့တိမြင်ဟာတော့အကုန်သွားလို့မရတာအဲ့လိုဆိုရင်တရားအလုပ်တရားနဲ့နေအကျိုးပုံရှိသွားမှာဒါဆိုတရားအမထုတ်ဘူးတဲ့လူစီတရားအားထုတ်မှုတဲ့လူနဲ့မကွာဘူးလားကွာတာလားဗျာတရားအားထုတ်ထားလို့အဲ့ဒီဒိဋ္ဌိအကြောင်းတွေကိုသိချာသိထားမယ်ခန္ဓာနာယုတ်ဖြစ်ချင်းပြချင်းကိုမြင်သွားမယ်ဆိုရင်အဲ့ဒီလူဖြစ်လာတဲ့အချိန်မှာသူ့အတွက်ဒီအချိန်ကငါအတွက်အကောင်းဆုံးခွင့်ရပဲဆိုပြီးတော့အဆိုးဆုံးသောအခြေအနေထဲမှာအကောင်းဆုံးအတိညာကိုထုတ်လိုက်ပြောစမ်းပါလေတော့အဆိုးဆုံးအခြေအနေထဲမှာအကောင်းဆုံးအတိညာထုတ်အခုတော့တရားလောက်ပွားများအားထုတ်ထားခြင်းမရှိတော့ဒိဋ္ဌိရဲ့အကြောင်းကိုလည်းနာချမ်းမှသားတဲ့ထားခြင်းမရှိတဲ့အခါကျတော့နာလာဖျားလာတယ်ဆိုလို့ရှိရင်နာမဖြစ်ရလေချင်းဝမ်းပါသလားဝမ်းနေသလားဗျာအေးဝမ်းနေတယ်ဝမ်းနေခြင်းအကြောင်းလည်းပဲရှားကြည့်တော့ဘယ်သူကြောင့်ဒိဋ္ဌိကြောင့်ဘယ်သူကြောင့်မလဲဗျာနာမဖြစ်ရလေချင်းလို့ပြောတာကိုငါဆိုတာဘယ်သူလဲနော်ဒိဋ္ဌိဖြစ်ရလေချင်းဆိုတာကဒေါမနတာဒိဋ္ဌိနဲ့ဒေါမနတာဆက်သွားတာတခါကြီးဟုတ်လားငါဆိုတာဗါလေနော်ဒိဋ္ဌိဖြစ်ရလေချင်းဆိုတာကဒေါမနတာဒိဋ္ဌိနဲ့ဒေါမနတာဆက်ဆက်လိုက်တဲ့အခါကောင်းကျိုးပြုမှာလားဆိုးကျိုးပြုမှာအဲ့ဒါချင်းအဲ့ဒီဒါဆိုလို့ရှိရင်အဲ့ဒီဆိုးကျိုးစိတ်နဲ့အဲ့ဒီဒေါမနတိုင်းနဲ့သိပဲသွားမလဲအပေလေးပါသွားမယ်ဘယ်သွားမလဲအေးဒါကြောင့်လို့ဒိဋ္ဌိမှာမဖြုတ်ချသေးကာလပတ်လုံးကတော့ဘဝစိတ်မချဘူးလို့ပြောတာကောင်းပြီဒါဆိုလို့ရှိရင်အဲ့ဒီမှာဒီတဲ့ကနေငါဆိုတဲ့အကြောင်းခံပြီးတော့ငါအတွက်ငါဖို့လောကမှာလူတွေကဒါများတာပဲဒိဋ္ဌိအင်အားကြီးတဲ့လူဟာအတ္တသိကြီးတယ်အတ္တနဲ့ဒိဋ္ဌိကအတူတူပါပဲမထူပါဘူးတက္ကရာဒိဋ္ဌိနဲ့အတ္တဒိဋ္ဌိကအတူတူအခေါ်ကွဲတဲ့သဘောချင်းတူတယ်နော်ငါဖို့ဒါပဲသိတော့တယ်ဘုရားမြတ်စွာသာသနာမရှိတဲ့နေရာတိုင်းမှာသောသောနာတော်ကပြောတယ်အဲ့ဒီအိန္ဒိယနိုင်ငံကလာလေးဆိုရာဟိုဝဲညော်တော့တာငါဖို့ဟုတ်လားပြီးတော့ဘယ်တော့မှစိတ်ကူးမထင်လမ်းတစ်ပိမှာဆိုရှိပြီးသားတောင်းနေတာအဲ့ဒါတောင်းနေတယ်ဟိုကပြောတယ်အဲ့ဒါမပေးနဲ့အကောင်းကြီးလောက်စားလို့ရတယ်အဲ့ဒါလူစင်းရဲမြတ်မအောင်ပေးနဲ့အဲ့ဒါသူတို့ရာလူနင်းကလိုက်တောင်းတာသူတို့ပါထဲမှာအနည်းဆုံးမြန်မာငွေနဲ့တွက်ချင်းသိန်း100လောက်ရှိတယ်တဲ့လောက်ရှိတယ်တို့တကယ်သိန်း100အထားတဲ့လူတွေဘယ်သူရှိဆုံးဒီတော့မရှိဘူးဘုမတောင်းစားအဲ့ဒီဟာတောင်းစားမရှိလို့တောင်းစားနေတဲ့လူရဲ့ပါထဲမှာသိန်း100လောက်ရှိတယ်သူကတော့မသိတဲ့အခါကျတော့သမလိုက်တာတိတောင်းဆိုပြီးတော့လာတယ်ပြီးတော့ဘုရားပုံဆောင်တဲ့ဖွဲ့နေပြီးတော့မကြိုက်ဘူးပြီးတာတော့တယောက်ပြီးလိုက်တော့မှုလာဘူးအိန္ဒိယနိုင်ငံအဲ့ဒါတောင်းတာများတယ်ဘာလို့ရယူချင်ကြတာအတ္တအာကြီးလို့ဘာကြီးလို့ပါလဲထိတ်ကြီးအင်အားကြီးယူဖို့ပဲနေရာယူတယ်လူတဲ့နေရာသူနေရာမယူချင်
လူတဲ့နေရာမှာနေရာယူတာလားယူတဲ့နေရာမှာနေရာယူတာလားပါရှိနေလို့လေဟုတ်ပြီအဲ့ဒါဒိဋ္ဌိရဲ့ဆွမ်းအားအဲ့ချိန်ကျတော့ငါဖို့နဲ့စိတ်ထဲမှာကျဉ်းကြတော့လက်ပြီးတင်းဆောက်ထားတယ်တင်းဆောက်ကြည့်ပါလားအကျော်အချင်းလေးတင်းတယ်ဘယ်လိုလဲပါတင်းဆောက်ခံနေလို့မရတက်ပါခေါ်တာကကြီးဟုတ်ကဲ့မဟုတ်လားဘယ်သူပေါ်လွင်အောင်ပြောနေတာလဲတိုက်ချီကိုဒါတိုက်ချီအကြောင်းခံပြီးတော့ဖြစ်တာကိုဖို့လို့ရည်ကိုအိန္ဒိယနိုင်ငံများလူမပြောနဲ့ပြခွေးတော်တောင်းတာတယ်အမိလေးနာနဲ့တခါမှမမြင်ဘူးတဲ့လူယူလဲမကြွေးချင်အောင်တောင်းတာတယ်ဒီခွေးရတချမ်းမဟုတ်ဘူးကွာတောင်းတဲ့ကလမ်းပြီးဖြစ်လာတဲ့ခွေးအတားချင်းအဲ့လိုဖြစ်သွားတယ်မဖြစ်တော့လည်းဖြစ်သွားသလားအဲ့တော့အဲ့ဒီမှာဘာအကြောင်းခံတယ်လဲဒိဋ္ဌိကအကြောင်းဘာဒိဋ္ဌိလဲပေကာယဒိဋ္ဌိကောင်းပြီဟုတ်ပြီဒီနေ့မနေ့တော့ပြီးမှမဟုတ်ဒီမှာနိုင်ရတော့ပြည်နေအဲ့ဒီပေကာယဒိဋ္ဌိကနေပြီးတော့မှအဲ့ဒီကငါဖို့လို့လူချင်းတဲ့စိတ်ဆိုတဲ့လောဘတဏှာနောက်မှလိုက်ပြီးတော့ငါဥစ္စာဒီလိုထင်တာတဲ့အခါကျတော့ငါစားဖို့ငါတော့ဖို့ပေါ့အဲ့တော့ဗာလဲဆိုမိမိရဲ့ပတ်ဝန်းကျင်မှာလည်းပဲတယောက်နဲ့ခင်တွေ့မှုနဲ့တဲ့မှုဆိုတာဖြစ်လာတယ်ဒိဋ္ဌိအကြောင်းခံပြီးတဏှာဖြစ်လာပြောစမ်းပါလေအာကိုရရှာတယ်ပေါ့ဗျာဘာရှာတာလဲဒိဋ္ဌိအချင်းအာကိုရရှာတယ်အာကိုရရှာတာတရားရှာမှလားဆိုတော့မဟုတ်ဘူးမရရှာတယ်တရားမရှာဘူးမရရှာတယ်မရရှာမဲ့တော့ဘာရမှာလဲဆိုသံသမီးရမှာပေါ့သံသမီးရရင်တော့အဲ့ဒါသံသမီးကြီးအာကိုရနုပေါ့အာကိုရနုနဲ့ကိုယ်ကကြီးပဲအာကိုခံသွားတာသာသမီတွေသိကြကြည့်မလားကိုနဲ့အဲ့ဒီမှာသာသမီမွေးလိုက်ပြီဆိုရင်ချီတော့သေးတော့မရှိအောင်ရှာကျွေးပြီးတော့အချိန်တိုင်းအကျွေးရောက်ချောင်းထားလို့အဲ့ချောင်းမပြီးသေးပါဘူးမင်္ဂလာဆောင်ပေးရတယ်ဒုက္ခလားမင်္ဂလာဆောင်ပေးလို့ပြီးပြီလဲဆိုအညာခွဲပေးလေရတယ်အာကိုရနုတဲ့အာကိုခံပွားနဲ့ဆုံးတာပါတော့ဟုတ်လားမဟုတ်လားအာကိုရဆိုတာတော့ဟုတ်ပါတယ်တော့မှနုပါမယ်လူမရှိဘူးမဟုတ်လို့ပြောတယ်အာကိုရမဟုတ်ဘူးအာကိုရမရှိဘူးလို့ပြောတယ်ဒါပေမဲ့မသိဘူးပါဘူးဒီစီလဲနေတာတဏှာနဲ့ဒိဋ္ဌိအားကြီးတဲ့အခါကျတော့မကြည့်သေးလို့ပါငါသားလေးများကြည့်လိုက်တော့တခါရဲ့လို့အဲ့လိုမပြောတယ်ဘူးလားပြောတယ်လားမကြည့်သေးလို့ပါကြည့်လိုက်တော့ငါသားလေးတော့အကူအောင်ပါလားအကူရမျောလင့်တာဘာလို့လဲဒိဋ္ဌိအင်အားကြီးလို့ပြောချင်ပြောနေတာလားဒိဋ္ဌိကိုပေါ်လွင်အောင်ပြောနေတာလားဒါဆိုမိမိတို့ရဲ့သဏ္ဍာန်မှာဒိဋ္ဌိအားကြီးရင်အကူရရှားလာတယ်ဟိုဟာရှိကောင်းတို့ဒီဟာရှိကောင်းတို့ဟိုဟာရကောင်းတို့ဒီဟာရကောင်းတို့ပါပဲကောင်းပါဘူးနိုးပဲရှိတယ်နော်အဲ့နောက်ဆုံးကြတော့အကူရနိုးနဲ့သာသမီလည်းအာမကူရရှာပါဘူးတက္ကမကြီးဆိုရင်သူသာသမီဘယ်နှယောက်ရှိတော့8 ယောက်ရှိတယ်သူအိမ်ငါအိမ်ခွဲသွားကြတာဒီနေ့တော့အကြောက်ထားမှရောက်သွားတော့တက္ကကြီး80နဲ့9နဲ့88နဲ့ရှိအိမ်မှာတရားတော်ထဲဦးစင်းရောက်လာတယ်လို့ကြားတဲ့အခါကျတော့ပင်ပေးစမ်းမအောင်ဦးစင်းကိုအဲ့ဒါခုနအိမ်ထဲမှာကြွလာပဲနေမှာဆိုလို့ဦးစင်းလည်းတစ်ခါပြန်အားနာသိသွားချင်သူအိမ်ထဲသွားရင်ရှိသမျှအကုန်ကောက်လို့ပြောတာပဲလူဝတ္တဝါဒနာပါတာဘူးလူရဲ့သူသိပြောနေသိချင်တာလေဦးစင်းနဲ့ရောက်သွားဆိုပြုံးလို့တော့အဲ့လိုဆိုတဲ့အခါကျတော့သူစိတ်ချမ်းသာဖို့အရေးအတွက်ဦးစင်းကလူကြီးတွေဆိုတဲ့ချက်တတ်တဲ့စိတ်ရှိတယ်တဲ့ကြီးရဲ့ပုဂ္ဂိုလ်တွေကလည်းတရားထဲအဲ့ဒါအိမ်မှာပြုစုလုပ်ကျွေးမဲ့ပုဂ္ဂိုလ်ကမရှိတော့ထမင်းလေးကိုလည်းချရတယ်88နေနော်အဲ့ဒီမှာကိုယ့်အတွက်ကိုယ်တောင်းကိုယ့်ဘဝကိုယ်တောင်းယူရတာလေအဲ့ဒါ
သူနဲ့ပြုစုတဲ့တရားမှမရှိတဲ့အပြင်အဲ့ဒါမှသူသားသမီးအကြောင်းထားပြောလိုက်သည်တတိတော်သားသမီးကဘယ်လိုလိုက်ပါလဲဗျာဒုက္ခတိုးတော်ဝေကရတယ်ဦးဇင်းရှိရောမွေးထားတာ2ယောက်ကရန်ကုန်မှာတဲ့2ယောက်ကဟဲဟုတ်မှာတဲ့အဲ့ဒီမှာတော့4ယောက်ကတောင်ကြီးမှာတဲ့သူနောက်ဟုတ်ကြောက်ထမှာ1ယောက်ရှိတယ်ယောက်ျား1ယောက်ပဲရှိတယ်တောင်ကြီးမှာ3ယောက်ရှိတယ်လို့ရှိတော့တရားမှသူ့အထက်မရှိဘူးအဲ့ဒါလဲသူသားသမီးလိုက်ပါတယ်ဆိုပြီးကြွားလိုက်သေးတယ်ငါတော့ရင်နာလို့အော်ချီတော့သေးတော့နဲ့မွေးရရှာတယ်ကျွေးရရှာတယ်အသက်ကြီးတော့သူ့လို့သူအိမ်သူသမီးသူသားသူဇနီးသူမယားနဲ့တပြောတပိုင်းခေါ်ဒီမှာဖခင်ကိုကြီးရတော့တယောက်ထက်ဖြစ်တတ်ကြပါဗျာတက္ကမကြီးရောပဲသွားတော့တက္ကကြီးနေမကောင်းလို့ဟဲမှာခြေသွားထိုးနေတယ်ဗျာအော်သနာပါပြီကျွတ်လို့ဒါလည်းပဲအဲ့ဒီမှာအကိုရနုံမျိုးလင်းတော့ဒီခန္ဒီပါနုံမျိုးလင်းတော့လေပါရှိနေလို့ပါလေဘာမှအကိုရမဖြစ်ဘူးဒိဋ္ဌိနောက်မှာတဏှာလိုက်ပြီးတော့ညစ်ကပ်တွေ့တာမှုနဲ့ဒိဋ္ဌုပဒံအားကြီးတဲ့အချိန်ကကြတော့အဲ့ဒါလိုမျောလင့်တဲ့စိတ်အပြည့်နဲ့ဘလူပဲအကူရနုဒီလူပဲအကူရနုအကူရနုအကူနဲ့အကူခံပွားနဲ့နောက်ဆုံးကြတော့သုံးဆန်ရောက်သွားတာပါလေဟုတ်ကလားမဟုတ်လားဘုရားဘောင်းတို့ဘသူမှအာမကူနဲ့အတ္တဟိအတ္တနောနာထောဘုရားဟောတယ်ကိုအာကိုဘယ်သူအာကိုမှာလဲကိုဆိုတာဟောဒီခန္ဓာကိုယ်ကိုအာကိုမှာမဟုတ်ဘူးဟောဒီခန္ဓာကိုယ်လည်းနာတယ်ဖြားတယ်ဆိုတဲ့ဘေးဒုက္ခနဲ့ရင်ဆိုင်ကြုံတွေ့လာရတဲ့အခါကျတော့အာကိုရဖြစ်သေးသလားဗျာကိုလို့ဘုရားဘုရားရှင်ဟောထားတဲ့အရာမှာကိုရဲ့အရေးအချင်းကိုဆိုလိုပါတယ်ဘာလို့ဆိုလိုတာလဲကိုရဲ့အရေးချင်းကဘာလဲဆိုရင်တတာတတိဝိရိယသမာဓိပညာပြောစမ်းပါလေတော့ညာဒုက္ခပဲဒါကိုမဆိုတော့ဖြစ်နေပြောစမ်းတတာတတိဝိရိယသမာဓိပညာအဲ့ဒါမရှိအောင်လုပ်ထားမအိုးခင်မှာမနာခင်မှာမသေးခင်မှာအဲ့ဒါကိုမရှိအောင်လုပ်ထားထပ်ပြောစမ်းပါလေတော့တတာတတိဝိရိယသမာဓိပညာအဲ့ဒါတွေရှိနေအရေးချင်းရှိတာပဲအဲ့ဒါတွေရှိရင်ပါလေတော့အဲ့ဒီအရေးချင်းကိုပဲအားကိုးရမယ်လို့ဆိုလိုတယ်ဇနီးမယားသမီးသားနဲ့ဇီဝဥစ္စာကိုအားကိုးရမှာလားကိုယ်အရေးချင်းကိုအားကိုးရမှာအဲ့ဒါမှအရေးချင်းကိုအားကိုးမှာအားကိုးရအစစ်ဖြစ်တယ်အခုတဏှာတတိဝိရိယသမာဓိပညာနဲ့ပဲဘာကိုတိုက်ထုံနိုင်သလဲတိုက်ကြည့်ကိလေသာကိုတိုက်ထုံနိုင်တာဘာကိလေသာကိုတိုက်ထုံနေတာလဲတိုက်ထိကိလေသာကိုအဲ့ဒီတရားသတိဝိရိယသမာဓိပညာနဲ့မှတိုက်ထုံနေတာအဲ့ဒီတိုက်ထိကိလေသာကိုခဏလေးတိုက်ထုံနေခဏလေးလွတ်လာတာပဲတော်များများတိုက်ထုံနေတော်များများလွတ်လာတာပဲအကုန်လုံးဖြတ်တတ်နိုင်တယ်ဆိုရင်တော့အတော်ကိုလွတ်လာသွားရည်အဲ့ဒီအချိန်ကကြရွာချက်တည်နေတာကိုဘွားကိုအတွက်မဟုတ်တော့သူများအတွက်ဖြစ်သွားတယ်ငါအတွက်မဟုတ်ဒါဆိုမလွတ်လောက်နဲ့လွတ်လာသွားပါလားဒိဋ္ဌိရှိလို့ကျင်းကျက်နေတာကျင်းကျက်တဲ့ဘဝထဲကနေလွတ်လပ်ခြင်းနဲ့ဆိုရင်ဘာကိုပြောင်းအောင်လုပ်ရမှာလဲဒိဋ္ဌိပြောင်းအောင်လုပ်ရမှာကဲအချင်းတော့စီသွားပြီဖြစ်တဲ့အတွက်ဒါမပြီးဘူးနောက်နေ့မှဆက်ဟောမယ်နော်အဲ့လိုဆိုတဲ့အခါဒီဒိဋ္ဌိကိုဘာနဲ့မှဖြုတ်ရတာလဲဆိုတာမာဒိဋ္ဌိနဲ့မှပယ်ဖြုတ်လို့ရတယ်။ဘာနဲ့မှပယ်ဖြုတ်လို့ရတာလဲ။တာမာဒိဋ္ဌိဆိုတာရှိအမှန်ကိုသိတာပြောစမ်းအရှိအမှန်ဆိုတာကပရမတ်ကိုပြောပါလေအရှိအမှန်ဆိုတာကအဲ့ဒီပရမတ်ကဘာလဲဆိုယောနာပြောစမ်းယောနာကိုတာမာဒိဋ္ဌိဉာဏ်နဲ့သိရ
ပြောစမ်းပါလေတော့ယောဂကိုသမာဓိဉာဏ်နဲ့သိတဲ့အခါဘလို့သိအောင်လုပ်ရမှာလဲဆိုဉာဏ်ဆိုတဲ့အတိုင်းအသေးစိတ်သိအောင်လုပ်ရဘလို့သိအောင်လုပ်ရသေးစိတ်သိအောင်လုပ်ရမယ်ဆိုတော့ယောဂဆိုတဲ့သဘောဟာတစ်ခုတည်းမဟုတ်ဘူးအများကြီးနားယောဂဆိုတဲ့တစ်ခုတည်းလည်းအများကြီးလည်းအများကြီးဖြစ်တဲ့ထိုရုပ်ရဲ့သဘောဝလေးတွေကိုမိမိသမာဓိဉာဏ်အသိနဲ့သိနိုင်အောင်ကြိုးစားမှာအခုမိမိတို့ရဲ့ခန္ဓာကိုယ်ပေါ်မှာကြီးညောင်းတယ်ညာတယ်ကြိတ်တယ်ခဲတယ်တောင်းတယ်တင်းတယ်နောက်ပြီးတော့စူးတယ်ပူတယ်အောင်းတယ်ဆိုတခုထဲလားအများကြီးလားအများကြီးဖြစ်တဲ့အဲ့ဒါအရာအလုံးခြုံပြီးကြည့်ခြုံပြီးခေါ်ရင်ဘာလို့ခေါ်တာလဲယောဘာလို့ခေါ်တာလဲပူတာလဲဘာလဲတော့ယောအေးတာလဲဘာလဲတော့တောင်းတင်းတာလဲကြက်ခဲတာလဲညောင်းညာတာလဲအဲ့ဒီယောကပညာလားပရမလားပရမယောဝတ္တတလုံးနဲ့ပညာလားပရမလားအဲ့ဒီပရမယောကိုဘာနဲ့သိအောင်လုပ်ရမှာလဲဉာဏ်နဲ့သိအောင်ဒီလောက်ပဲနားလည်ထားအောင်တော့ဒီနေ့မှဆက်ပြောမယ်နော်ဉာဏ်နဲ့သိနေတယ်ဆိုရင်သိတဲ့အချိန်မှာဒိဋ္ဌိကွာနေတယ်သိတဲ့အချိန်မှာဘာကွာနေတာလဲပူရဲဆိုရင်ပူတဲ့သဘောလေးဟာပူတဲ့သဘောလေးပဲပူတာငါဟုတ်ရဲ့လားအေးတာငါဟုတ်ရဲ့လားကြိုက်ခဲတာအောင်ငါဟုတ်ရဲ့လားတောင်းတင်းတာအောင်ငါဟုတ်ရဲ့လားညောင်းညာတာအောင်ငါဟုတ်ရဲ့လားဟာငါမဟုတ်ဘူးသေချာစစ်ကြည့်မျက်စိမိုက်ပြီးခံတော့စစ်ကြည့်ပြောစမ်းပါလေတော့အတောင်ပိုက်ထုတ်ဘာလို့ကြည့်ရမလဲစစ်ကြည့်ရုပ်ပါသဘောရှိတယ်လေလို့စစ်ကြည့်ရပြောစမ်းပါလေတော့ရုပ်ဒီဘာသဘောရှိတယ်လေလို့စစ်ကြည့်ရရုပ်ဆိုတာကနာမည်တကယ်ရှိနေတာကပူတယ်အေးတယ်တောင်းတယ်တင်းတယ်ကြိုက်တယ်ခဲတယ်ညောင်းတယ်ညာတယ်အဲ့ဒါတွေမျက်စိနဲ့ဖြည့်ကြည့်လို့မြင်ရတာဘာနဲ့သိရတာလဲဉာဏ်နဲ့သိရတာမလို့သူ့ကိုပညာလို့ခေါ်တာလားပရမလို့ခေါ်တာအဲ့ဒီပရမကိုဉာဏ်နဲ့သိရအဲ့ဒီရုပ်ပရမကိုဘာနဲ့သိရမလဲဟုတ်ပြီဉာဏ်နဲ့သိတဲ့အချိန်မှာငါလို့သိရမှာလားရုပ်လို့သိရမှာရုပ်လို့သိရမှာလားရုပ်လက္ခဏာကိုသိရမှာရုပ်လက္ခဏာဘာသဘောရှိတာလဲပူခြင်းသဘောရှိတယ်အေးခြင်းသဘောရှိတယ်တောင်းတင်းခြင်းသဘောရှိတယ်ညောင်းညခြင်းသဘောရှိအဲ့ဒါရုပ်သဘာဝလက္ခဏာပေါ်နေတာလေရုပ်ဟာငါဟုတ်ရဲ့လားပူတာငါဟုတ်ရဲ့လားသူဟုတ်ရဲ့လားယောက်ျားဟုတ်ရဲ့လားမိန်းမဟုတ်ရဲ့လားဘုံကြီးဟုတ်ရဲ့လားမဟုတ်သိချင်စစ်ကြည့်ပေါ့ရှင်းလိုက်မရှင်းလဲရှင်းလိုက်ဒါဆိုအယူဆုံးသောခန္ဓာကိုအရှင်းဆုံးသောဉာဏ်နဲ့ကြည့်ပြောစပူတာလေးကျူးလေးပါပဲအဆမ်းမဟုတ်တာပူတာငါဟုတ်ရဲ့လားယောက်ျားဟုတ်ရဲ့လားမိန်းမဟုတ်ရဲ့လားချောတယ်လားတယ်လို့ရှိလားချောင်းချမ်းပါရဲ့လားကြည့်ဖို့မချမ်းပါလို့ကြည့်ပတ်စပ်ရွယ်ပြီအရှိအမှန်ပေါ်နေတာအဲ့ဒါအရှိအမှန်ဆိုတာပရမအဲ့ဒါဥဒိကညာကောင်းပြီနော်အဲ့ဒါဆိုငါမဟုတ်ဘူးလို့သိဖို့ဒီလူရင်အရှိကြီးဆုံးပဲငါမဟုတ်ဘူးလို့သိဖို့ဒီပါတယ်တော့အရှိကြီးဆုံးငါမဟုတ်တော့ဘာတူလဲတော့ယောဟာယောပဲပေါ့ရုပ်လို့သိပြီးပြီဆိုရင်ဘာကိုသိအောင်လုပ်ရမှာလဲလက္ခဏာကိုသိအောင်လုပ်ရမှာကဲဒီအတိုင်းပဲဆက်လက်ပြီးတော့မှဒီနေ့မနေ့ကနားဖော်ထားတယ်နောက်တနေ့မှဆက်လက်ပြီးတော့ပြောကြပါစို့ဒီအတိုင်းပဲမိမိရဲ့ခန္ဓာနာယုတ်ဆိုတဲ့ပရမတ္ထတသဘောရဲ့သဘောကိုဉာဏ်နဲ့ရှင်းရှင်းလင်းလင်းမြင်အောင်ကြည့်နိုင်ပါစေအဲ့လိုကြည့်တဲ့အချိန်မှာဘာလိုအပ်သလဲဆိုဝိရိယတတိသမာဓိတွေလိုအပ်ပါတယ်
အဲ့ဒီဝိရိယသတိသမာဓိရှိအောင်မိမိတို့ဒီဝိရိယနဲ့သမာဓိရှိအောင်ဝိရိယနဲ့ထက်ထက်ပန်းပန်းတက်တက်ကြွကြွနိုးနိုးကြကြအာမတရားစိတ်ပါလက်ပါဆွဲဆွဲနေနေကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း